အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီဗီဒီယိုလေးမှာSemicircle Stair ပေါ့နော် Semicircle Stair ရေးဆွဲတဲ့နည်းလေးကိုလေ့လာကြည့်မယ်အဲ့ဒါကိုမှကျွန်တော်တို့ဘာနဲ့ဆွဲမှလဲဆိုလို့ရှိရင်ဒီ AutoCAD software ကိုအသုံးပြုပြီးတော့မှရေးဆွဲတဲ့နည်းလေးနဲ့လေ့လာကြည့်မယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာရှိထားတဲ့အနေထားလေးဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ cycle နှလုံးဆွဲပေးရမယ်ပေါ့နော်အဲ့တော့ cycle နှလုံးမှာဆိုရင်ကျွန်တော်တို့ဒီအတွင်းဘက် cycle လေးကိုဒီမှာနော်6ပေနဲ့ဆွဲလိုက်မယ်အပြင်ဘက်ကကြတော့ကျွန်တော်တို့က offset ပြလိုက်မယ်3ပေနဲ့ပေါ့နော်ဒါလေကားရဲ့လမ်းကလေကားရဲ့လမ်းက3ပေဒီဘက်ကသူ့ရဲ့2ဆ6ပေနဲ့ယူထားတယ်ပေါ့နော်ဟုတ်ပြီနော်အဲ့ဒါဆိုလို့ချင်းအရင်ကဆုံးစဆွဲမယ်ဆိုရင်ကျွန်တော်တို့ကဒီ top view လေးထားပေးမယ်ပေါ့နော် plan ပုံလေးနဲ့စပြီးတော့ဆွဲမှာပေါ့ top view လေးထားလိုက်မယ်နော် top view လေးချိန်ထားမယ်ပြီးလို့ရှိရင် cycle ဆိုတော့ cycle shortcut key က C under ဘယ်လောက်လုံးဆိုရင်ကျွန်တော်တို့က6ပေ under ဟုတ်ပြီသူ့ကို offset ပြင်မယ်ဆိုတော့ O under ဘယ်နှပေတော့3ပေ under အပြင်ဘက်ကိုပြင်လိုက်မယ်ဟုတ်လားဒါဆိုရင်ဒီ3ပေရကျတော့ကျွန်တော်တို့ကလေကားရဲ့ length ပေါ့အကျယ်ပေါ့ဟုတ်ပြီနော်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့လူချင်တာက circle နော်spiral stair အပြည့်မဟုတ်ဘူးပေါ့အဲ့တော့ကျွန်တော်တို့ကတချမ်းပဲဆိုတော့မလိုတဲ့အပိုင်းဖြစ်တော့မယ် under နဲ့ကျွန်တော်တို့ကတချမ်းကို line တက်မှတ်လိုက်မယ်ပြီးရင် trim မယ် TR trim ရဲ့ shortcut key က TR under မလိုတာဖြတ်မယ် okay အဲ့တော့ကျွန်တော်တို့ဒီမှာနော်ပုံတော့နေနဲ့ထွက်လာထွက်တဲ့အခါမှာကျွန်တော်ဘယ်နဲ့ထစ်လဲပေါ့အထစ်ရေးအတွက်ပုံမူတည်ပြီးတော့ကျွန်တော်တို့ array ပွားမယ်အဲ့တော့ AR under သူ့ကိုပွားမယ် under ခောက်မယ်ပြီးတော့ကျွန်တော်တို့သွားမဲ့ array ပွားမှာနေ straight လည်းမဟုတ်ဘူးဒီ rectangle လည်းမဟုတ် part ပေးမှာလည်းမဟုတ်ဘူးဒီ polar ဟိုဒီအပတ်လေးရှိနေတဲ့ wine ပတ်လေးအတိုင်းဆိုတော့ကျွန်တော် polar ကိုရေးလိုက်မယ်ပေါ့ဟုတ်ပြီနော်အဲ့မှာမှကျွန်တော်တို့ကဘာလုပ်မလဲဆိုရင် base point ပေးရမယ်နော် axis root နော်ကျွန်တော်တို့က base point ကဒီ cycle နှစ်ခုစလုံးရဲ့ဒီ semicircle နှစ်ခုစလုံးရဲ့ base point အဲဒီဒါ center point ဒီကနေကင်ပြီးတော့မှ array ပွားမှာ okay ဒါဆိုရင်ကျွန်တော်တို့ကဒီမှာ array ပွားမယ်ဆိုတဲ့အတွက်ကြောင့် array နဲ့ပတ်သက်တဲ့ creation box ကြာတာအဲ့တော့ item နှစ်ခုလဲဆိုတော့ကျွန်တော်တို့ဥပမာtip ပေါ့နော်15 tip ပေါ့15 tip ဆိုတော့ကျွန်တော်တို့အားလုံးပေါင်း16ခုပွားပေးရမယ်16နော် item 16ထည့်မယ် fill ကျွန်တော်တို့ fill ချိုးမဲ့wine bag ကကျတော့ဘယ်လောက်တော့တချမ်းစာပဲဆိုတော့180ဟုတ်ပြီနော်360အပြည့်မဟုတ်ဘူးပေါ့နော်အဲ့ဒီမှာနောက်ထပ်ပါရှိမလဲဆိုရင်ကျွန်တော်ဒီမှာမလိုတဲ့အပိုင်းတွေမှာရှိနေတယ်မလိုတဲ့အပိုင်းတွေရှိနေတယ်ဆိုတော့ကျွန်တော်ဒီဘက် direction ကိုမလိုချင်ဘူးဆိုတော့ direction ကို off လိုက်မယ်ဟုတ်ပြီနော်အဲ့တော့ direction on လိုက်ပြီးတော့မှ close နဲ့ထွက်လိုက်မယ်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်လိုချင်တဲ့ semicircle ဒါပုံလည်းရပြီအထစ်ရည်အတွက်အခုလိုချင်တဲ့15တင်လည်းရပြီဟုတ်ပြီဒါဆိုရင်ကျွန်တော်တို့ကဘာလုပ်မလဲဆိုလို့ရှိရင်သူ့ကို boundary တက်မှတ်မယ်ပေါ့နော်တစ်ထစ်စာလေးခုကျွန်တော်တို့ဆိုလို့ရှိရင်ဒီမှာ array ပွားထားတဲ့ line 2 line ပဲရှိတယ်ကွယ်ကျွန်တော်တို့ဒီတစ်ထစ်စာလုံး negative တစ်ထစ်စာလုံးဆိုဒီ arcs လေးတွေဒီ arcs လေးတွေကမရှိသေးဘူးအဲ့တော့ကျွန်တော်တို့တစ်ထစ်စာလုံးကိုတစုတစည်းတည်းဖြစ်အောင် boundary line တွေပိတ်ပေးလိုက်မယ်တစ်ထစ်စာဟုတ်ပြီနော်အဲ့တော့ boundary ရဲ့ shortcut key က BO under အဲ့တော့ BO under ဆိုတော့ကျွန်တော်တို့ကဒီ internal point ကို pick ကောက်တယ်နော်အဲ့ဒါကျွန်တော်တို့ဒီမှာ pick point လေးကို select ပေးမယ်ပြီးတော့အလဲ point လေးတွေ1 2 3 4နော်အလဲ point လေးတွေလိုက်မှတ်ပေးမယ်နော်3ချက်ပြန်ထွက်ပေးမယ်နော် BO under pick point ကိုယူမယ် pick point ကိုရော1 2 3နော် sorry line ကိုနော်သူကခါခါကြရင်တော့နည်းနည်း AutoCAD ကဘာဖြစ်တယ်နော် BO under pick point ကိုယူထားတယ် okay sorry pick point နော် BO under pick point ကိုနော်ဒီမှာပေါ်လာတဲ့ box ထဲမှာ pick point ကို select ပေးတယ်ပြီးတော့1 2 3 4 5သူကဒါအမြန်လေသူကလက်မခံနိုင်တော့မသိနော်ကျွန်မပြောတာမြန်နေလို့ထင်တယ်4 5 6 9 10 11 13ကျွန်မရည်ရမှာတော့เนาะအားလုံး15တစ်ရှိတယ်เนาะအဲ့တော့1 2 1 2 3 4 5 6 9 10 11 12 13 14 15တဲ့ပေါ့เนาะဟုတ်ပြီအန်တာကောက်လိုက်မယ်ဟုတ်ပြီเนาะဒါဆိုရင်ကျွန်တော်တို့ကတစ်ထစ်စာမှာသူ့ရဲ့ boundary line လေးတွေတက်တက်မှဖြစ်သွားတယ်ဟုတ်ပြီเนาะဒါဆိုရင်ကျွန်တော်တို့အခု boundary line သတ်မှတ်တဲ့အပိုင်းလေးရကျွန်တော်တို့အသုံးပြုရမယ့်အပိုင်းအဲ့ဒါကြောင့်မို့သူ့ကို select မှတ်ပြီးတော့15တဲ့လုံးကိုဒီဘက်ကို copy ယူလိုက်မယ်အောက်ကမလို့တဲ့အချမ်းကိုထားခဲ့မယ်ဟုတ်ပြီเนาะဒါဆိုရင် CO under ဒါဆိုရင်ဒီမှာတစ်ထစ်နှစ်ထစ်သုံးထစ်လေးထစ်เนาะဒါဆိုရင်ကျွန်တော်ဆက်လက်တစ်ခါပေးရတယ်တစ်ထစ်စာလုံးပါလာပြီเนาะ5 6 ပေါ်ပြီးလိုက်မယ်နော်ဟိုဘက်ကို sorry ဒီဘက်ကို15တဲ့ကျွန်တော်တို့လိုတဲ့ boundary line နဲ့သတ်မှတ်ထားတဲ့ line ကိုဒီဘက်ကမလိုတာကိုထားခဲ့လိုက်မယ်နော်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်ဘာဆက်လုပ်မလဲဒါဆိုလို့ရှိရင်ကျွန်တော်သူ့ကိုနော်အဲ့ပါပေါ့3D
နော်ISO ပြောင်းလိုက်မယ်နော် ISO ပြောင်းလိုက်မယ် ISO ပြောင်းပြီးတော့ဘာလုပ်မလဲဆိုရင်သူ့ကိုကျွန်တော်တို့ကတစ်ထစ်ပေါ့ negative တစ်မှာရှိနေမယ်ခြေကြော်ပုံစံပေါ့နော်သဘောကတော့ခြေကြော်ပေါ့ခြေကြော်သတ်မှတ်မယ်ခြေကြော်ကိုကျွန်တော်တို့က6လက်မလောက်နဲ့ထားလိုက်မယ်ပေါ့ဟုတ်ပြီနော်6လက်မထားလိုက်မယ်ဒါဆိုလို့ရှိရင် move နဲ့တစ်ထစ်စီတင်သွားလိုက်မယ် and ဒါတွေအားလုံးဆက်လက်ပေးမယ်သူ့ကိုဆက်လက်ပေးမယ်သူ့ကိုဆက်လက်ပေးမယ်ဒီဟာကင်မယ်ဘယ်နှလက်မတော့ဆိုတော့6လက်မပေါ့and ဟုတ်ပြီတစ်ထစ်ပြီးသွားပြီးတော့နောက်ထပ်အကျန်တာတွေဆက်လက်ပေးမယ်ဒုတိယအထစ်ကိုကင်ပြီးတော့မှဒီဘက်ကို6လက်မand ဟုတ်ပြီနောက်ထပ်ဆက်သွားမယ်ပြီးတော့သူ့ကိုဒီကနေမှ6လက်မနော်အဲ့တော့ဆိုတော့အကုန်လုံးမပြီးခင်မှာတစ်ချက် rotate လေးနဲ့ open လေးနဲ့လှည့်ကြည့်လိုက်မဟုတ်ရင်ကြတော့လေ तू ကတစ်ခါတည်းကြောက်လို့ရှိရင် तू ကစနက်ဖန်းတာတို့ကိုယ့်ရဲ့ဒီရောနော် view ယူတာတို့ကလွဲပြီးတော့မှချက်ကိုမှ6လက်မချီကျော်အမြင့်နေမဟုတ်ဘဲဘေးရိုက်တွေလောရတာရှိတတ်တယ်ဟုတ်ပြီနော်အဲ့တော့15တိလုံးပြီးကမှပြန်ပြင်ရရင်ကြတော့လို့ရှုပ်တယ်အဲ့တော့ကျွန်တော်တစ်ချက် open လေးနဲ့လှည့်ကြည့်မယ်ပေါ့နော် open နဲ့လှည့်ကြည့်တဲ့အခါမှာသူ့ရဲ့ height လေးတွေရှိနေမယ်ဒီလိုလေးဖြစ်နေရမယ်ဒါဆိုရင်ကျွန်တော်တို့ဒီမှာ height လေးတွေနဲ့ရှိမှန်တယ်ပေါ့နော်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ကသူ့ကိုမူလအတိုင်းပြန်ထားမယ်နော်ရပြီဆိုတော့2 chain မူလအတိုင်းပြန်ထားလိုက်မယ်တော့ဘူးထားပြီနော်တော့ဘူးထားမယ်ရပြီဆိုတော့ execution chain နောက်တစ်ခါကျရင် view တွေဟောဖြစ်ရင်ကျတော့ကိုလိုတဲ့ direction ကိုမသွားရင်အဆင်မပြေဘူးပေါ့နော်ဒါဆိုရင်ဒီမှာပြန်သွားမယ်အဲ့ဒါဆိုရင်under move မယ်ကျွန်တော်တို့ဒီ tick ကိုရောက်လာပြီ okay သူ့ကို select ပေးမယ်အပေါ်ဘလောက်တော့ကျွန်တော်တို့က6လက်မနော် okay ပြီးရင် space bar တစ်ချက်ပုတ်တယ်ဒီ stage ရောက်ပြီအဲ့တော့ဒီကနေမှအပေါ်ဘလောက်တော့ကျွန်တော်တို့က6လက်မ under ဟုတ်ပြီဒီရောက်သွားမယ်ပြီးရင်ဒီကနေမှဘလောက်တော့ကျွန်တော်တို့က6လက်မ under space bar တစ်ချက်ပုတ်တယ်ဒီရောက်သွားမယ်ဒီကနေမှဘလောက်တော့6လက်မ under ဟုတ်ပြီနော်ရောက်တော့မယ်ဒီကနေမှဘလောက်တော့6လက်မ under ဒီရောက်တော့မယ်ဒီကနေမှတက်ကို6လက်မ under ဆက်လက်ပေးမယ်ဆွေပါတစ်ချက်ပုံရဲဒီကနေမှတက်ကို6လက်မ under ဟုတ်ပြီဒီကနေမှဆက်လက်ပေးမယ်ဒီ6လက်မ under ဒီကနေဒီရောက်တော့မယ်ဒီကနေ6လက်မ under ဟုတ်ပြီနှစ်ထစ်ကျန်မယ်ဒီကနေ6လက်မ under ဟုတ်ပြီဒီတစ်ထစ်ဆက်လက်ပေးမယ်ဒီကနေဒီ6လက်မ under ဟုတ်ပြီဒါဆိုသူ့ကိုကျွန်တော်တို့ open နဲ့တစ်ချက်လက်ကြည့်မယ်နော် OR ပေါ့နော် open ရဲ့ shortcut key က OR ပဲဒီလိုကြည့်ရင်ကျွန်တော်တို့ဒီလိုလေးတွေမြင်နေရမယ်ဒါဆိုမှန်တယ်ပေါ့ဟုတ်ပြီနော်အဲ့တော့ဒီမှာအစိတ်အကျဲလေးတွေကဆိုကိုမှန်းလို့ရတယ်တစ်ခါလေးမှာနှစ်ခါ height တင်ပြီးတာဆိုရင်လည်းဒါသူ့ရဲ့အနေထားကအញ្ကျဲသွားတာမျိုးပေါ့ဒါဆိုရင်ကျွန်တော်တို့အားလုံးကညီညာမှုလည်းရှိတယ်မှန်တယ်ပေါ့ height တွေလည်းမြင်ရတယ်ပေါ့နော်တလူတစ်နဲ့တစ်ချက်နဲ့ကနော်တပြေးလေးသွားနေတာမျိုးတွေမရှိဘူးပေါ့မှန်တယ်ပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့သူ့ကိုဘာလုပ်ထားမလဲဆိုလို့ရှိရင်သူ့ကို copy တစ်ခုထပ်ယူထားမယ်နော် CO under ဘာဖြစ်လို့ copy ယူလဲဆိုရင်အဲ့ဒီအခုယူလိုက်တဲ့ copy နဲ့ဒါကကြတော့ကျွန်တော်တို့ကnegative တစ်စာအတွက်ကိုဒါ6လက်မနဲ့ဒုတင်လိုက်ရင်ကျွန်တော်တို့ကဒါလှမ်းလို့ရတဲ့ negative တွေရတယ်ဒီတစ်ခုကကြတော့ byte သားအတွက်ပေါ့နော် byte သားအတွက်ကျွန်တော်တို့ကအထူရအောင်အတွက်ကျွန်တော်တို့ကဘာလုပ်လိုက်မလဲဆိုရင်ဒီနော်ဒီ ellipse အတိုင်းကျွန်တော်တို့ကဘာလုပ်လိုက်မလဲဆိုရင် byte သားရအောင်ကျွန်တော်တို့ကဖန်တီးမယ်ပေါ့ဟုတ်ပြီနော်အဲ့ဒါဆိုရင်ကျွန်တော်တို့ကဘာလို့ဆက်လုပ်မလဲဆိုရင်သူကဘာဆက်လုပ်မလဲဆိုတော့အရင်ဦးဆုံးဟိုလုပ်လိုက်မယ်ဆိုတော့ profile လေးတစ်ခုဆွဲမယ်နော် profile လေးဆွဲမယ် profile ဆွဲမယ်ဆိုတော့ကျွန်တော်တို့ကအခုလက်ရှိနေတဲ့အနေအထားကကြတော့ဒီ x နဲ့ y နဲ့ဝင်ရိုးတွေကျွန်တော်တို့ကနော်ဒီမြေပြင်မှာကတ်ထားတဲ့အနေအထားအဲ့ဒါကြောင့်မလို့ကျွန်တော်တို့အခု rectangle ဆွဲမယ်ဆိုရင်အခုဒီ x y ဝင်ရိုးကိုကြည့်လိုက်အဲ့တော့ rectangle ဒီကျွန်တော် flat မြေပြင်ကြီးအတိုင်းပဲရတယ် x y ဝင်ရိုးအရာအခုကျွန်မဆွဲခြင်းတဲ့ rectangle ကဒီလိုမျိုးပြင်ကြီးမြေပြင်ကိုမကတ်ချင်ဘူးထောင်းနေတာ vertical like rectangle လေးကိုမြင်နေတာအဲ့တော့ကိုမြင်နေတဲ့အနေအထားလေးရအောင် x y ဝင်ရိုးကိုလည်းကိုမြင်နေတဲ့အနေအထားတိုင်းဒီမှာလာပြီးတော့မှပြောင်းမယ်ဟုတ်ပြီနော်အဲ့ဒါဆိုလို့ရှိရင်UCS under